ပစုံလေးကလက်တယ်တော့ရှယ်ပဲအလုံးဝမင်္ဂလာပါရှင်ယုံလာနေပြန်လဲကျဆူလိုက်ပါတယ်အခုယုံကတော့ယုံတို့ရဲ့မြောက်ကလာမှာပေါ့နော်ဟာလာရှန်ကောလာစားပါနေရာကြတော့သူနန္ဒာနဲ့အိန္ဒြာလန်းကြမှာပေါ့နော်ကောင်းကောင်းဆန်းဆိုရမလားရှန်ကောလာစားရပါပြီးတော့ဟိုဘက်မှာလည်းရွှေညာသူဆိုရဆိုင်ပါတယ်လေဟိုငါးကချင်ငါးကချင်ပေါင်းနဲ့ဟိုကအကင်လေးလည်းတော်တော်စားကောင်းတယ် street food ပုံစံဆိုပေမဲ့လေအရသာလေးရတကယ်ကောင်းတယ်အားကြောင့်မလို့ယုံကဘလော်လေးရိုက်ပေးလိုက်တာဖြစ်ပါတယ်ရှင်ဟိုရှာလည်းပဲရည်ရည်လေးအရန်လေးလန်းဆန်းသွားတဲ့တောက်လိုက်တော်တော်ကောင်းတယ်တစ်ခေါက်တစ်ထောင်ပဲရှိတယ်ဒီဆိုင်ကိုအုံးချလက်ပဲရင်းနဲ့စပြီးတော့တည်ရင်ခလာချန်ကိုလေးစားလိုက်ပါအောင်မင်းဖိုက်တီတော်တော်စားနေပါပြီစားလိုက်ပါအောင်မင်းဒီနေ့ကမိုးလေးရလေရွှေတော့ရာသီဥတုအေးလေးနဲ့မလာချန်ကိုလေးနဲ့ရမ်းလိုက်ဖက်ဒါလေးကတော့မလာချန်ကို11800ဘူးပေါ့နော်အဲပွဲဒီအားကြောင့်9500တဲ့ပွဲကိုရုံအောင်ဝတ်သားနဲ့ဝတ်မှုလုံးပောင်းထားလို့1800ကျော်ကြပါလားတော့စားကောင်းတယ်ပန့်လေပဲစီနဲ့ချက်ထားလို့ပြီးတော့တို့မလာအနှစ်ကလည်းကိုယ်တိုင်ချက်ထားဟာလေအဲ့ကြောင့်တော်တော်စားကောင်းလို့ကြိုက်ပြမလာရှမ်းကောဆိုတောင်းတောင်းဆိုင်တော်တော်များများမှစားဘူးတယ်ရုံးကြိုက်တဲ့ဆိုင်ကိုလက်ချိုးရည်လို့ရဟိုမင်းဒီကောင်ကဟိုလည်းကြိုက်တယ်ဟိုတုတ်ကြီးလည်းကြိုက်တယ်ဒီကမလာရှမ်းကောလည်းတော်တော်ကြိုက်တယ်ဘာသာမိုင်ဘာအဆက်ကလေးကိုလည်းပဲတူးလေးလုတ်ခိုင်းတာကိုစားနိုင်တယ်တော့ဗောနော်ဟိုကတက်ဖို့ကိုတိုးပြီးစားမယ်လည်းရတယ်အထုံကိုတိုးပြီးစားမယ်ဆိုရင်ရတယ်ဒီမှာကိုစားချင်တယ်လို့မျိုးသူကလုတ်ပေးရဆော့လေးနဲ့တော်တော်ကောင်းတယ်ဟုတ်ရှာလည်းပဲရတယ်ရမ်းတက်တယ်ဒီကဒီနောက်ဟိုကတော့ရုံးမစားဘူးဒါပထမဆုံးစားကြည့်မှာဗောနော်ဒါကြတော့အစော3000တောင်ပေါ့သူကတဘော3500အားရတော့ပန်းသီးကြက်သားတောင်ဆက်ဆက်ပြပြလေးမို့လို့မာကြည့်ထားတယ်ပြီးလို့ရှိရင်စားပြီးရတာလေးပြန်ပြောပြမယ်ပေါ့နော်တော်တော်စင်မလာရှန်ကောတော်တော်စားနေအားလေးအပီတွယ်လိုက်အောင်သူကကင်းမှုနေပါရင်ခုနကကင်ညာတွေ့ရသေးတာလက်လက်ဆက်ဆက်ကလေးဘယ်လိုရှင်ခဲရိုက်ထားတာလဲပေါ့အစုံရင်းနဲ့ရှယ်မလာရှန်ကောလေးစားတာကြိုက်နေကစိတ်ချမ်းသာရင်မှစားရတာတကယ်ကောင်းတယ်လားစားကြည့်မြောက်ကလာမနေရဲ့လူတွေကိုမကော်မန်ပေးလိုက်ရုံးလို့လဲဆိုရုံးကကရဝိတ်မနေရလေဒါကကြတော့သူ့နန္ဒာဆိုနိနိလေးကောင်းတယ်နော်မလာရှန်ကောနဲ့အုံးချက်လည်းပဲနေလိုက်အုံးချက်လည်းပဲရတာလေ only ဖက်လေးတော့ဝါစားပြလို့ရှင်တော့တမညာဒီလေးညှစ်ထားတော့လေအုံးရည်လေးနဲ့ဘုံက live ဖက်ပြီးခေါင်းလေးနဲ့ကြည်စီအဲ့ဒါကိုလည်းလက်ကင်းနဲ့စားမယ်ကွာပစုံလေးကလက်တယ်တော့ share ပဲမလာညှစ်ရတော့ကောင်းတယ်အဲ့မှာပြောကိုယ်တိုင်ချက်တာအမလာညှစ်က share ပဲကစုံရဲလက်တယ်ရန်ချိုက်တယ်ဆော့လဲကောင်းလဲမကြီးဆော့လေးလဲကောင်းလဲပါပန်းဒီချက်သားလားဘာမှတော့မစားဘူးစားကြည့်တာအားကြပါဘောင်တိုင်းဘောင်တိုင်းဟုတ်အင်းဘူရီယာဘူရီယာတောင်းမောင်မစားဟတ်တယ်ပန်းဒီနေနဲ့ကျသားလေးနေလို့ထောင်းစားတော့လေကောင်းသားတော့အဆက်ပြေလေးပန်းနေကျသားထောင်းကဆက်တယ်
ไปคือแล้วเขาบอกว่าหมาไทยหมาก็ถึงจะถ้าบอกหมาก็ถึงบ้างยังไม่ได้ตัวชงไม่ได้ดีๆแบบนี้จะคู่เสียไปเสียแต่เนี่ยไอ้สัญญาลีไอ้เชี่ยสัญญาสีลีเหลือชูเลยยาตาลีเก่งลีสุดเลยก้าวเลยยังจะเหลืออย่างงาก็เฉยมองอยู่ยาตาเฉยไหมคนอะไรไปยังไม่ได้ดีบันเทิงอย่างเดียวนะมาเยอะกว่ายังซาดิน啊我阿拉香我变的在我带阿母龙耶，当时好笑。对的。不如。这么厉害的人来三个不中了，啥地了？三百八的吧。三百的，我怕的是有啥啥搞那的。没得没得你的吧。那这边怎么来呀？讨厌的衣服。嗯。嗯，是呀。ดูเรียร้องหนูใจลุยด้วยไหมเดี๋ยวเล่นอะซาระบูว่าเกินสองตัวเลยซาลังซ่อนเลยมีอันนี้ฉันจะตกท่าอันนี้จ้ะคุณนี่ไหวซาลูกของถ้าสมมติเช่นอยู่ในบล็อกหรือน้ำมาเรียนอะไรบ้างไหมช่วยยูทูบชาแนลนี้เฟซบุ๊กไปช่วยเลยไลค์กันฟอลโล่สักหน่อยเราดีกว่าเนาะขอบคุณที่ชมตั้งแต่